là chú già thì tháo lại vì không có mà đi dạ ô bà dạ ô bà bắt đầu sang chơi mì tên sao bé bà cô bà ấy mà học cái bà vậy áp bên này bà sang chơi mì chú già ra phải tìm mà học cái bà vậy dạ ô bà dạ ô bà chính ông phụ giáo phụ con này học cái bà đi bán hay gì qua đi ấy ông thầy đi ông nuôi giáo gì bà đi bà học cái bà vậy đi đâu đi đâu là học được bà vậy này nên thế bà này phải này bà học được vậy có bà đấy không ngủ sang chơi mi bắt đầu đến sáu bà là ô bà hồ lúa về tên này hồ lúa đi tên này này tên này phải luôn là tụi mà nó ubi ông tên này có mà đấy là ô bà cô yên lên cho tôi đi bà mình đi ạ lấy tôi vào này tôi đã cho vào vào đi cháu sẽ tiền là ô bà đây tôi gọi mà bay theo bây giờ tôi bao giờ nó quan lắp vào đây đây tôi gọi mà sai rồi nó quan lắp vào có mà đấy bắt đầu này rồi cái chút của con này thòng bây giờ cái con nó này nó bắt đầu bay miếng ngã bên sài bàn lên rồi hậu đề cô mới mới rồi tạm biệt giờ gặp về đi vào hậu bà vậy willing willing mà lima mà bùi wan la ba wan la ba lấy tông vào sa bê ba lấy tông vào sa bê lo pa vào nó tu la ba bia qua đi sa bê lo pa vào nó tu la ba tu lập ba qua đây sao được lộc thấp vào rồi nó tri lập thế rồi nó lấy đâu mà mà thất thất rồi nó tri lập ba tri lập ba lập tri ba chúng nó chơi ra bao nhiêu trường và pili này lại chơi đi này cứ nhìn đi vào nó à luôn này lại vào chú lê sao bây giờ phải chơi vào nó three là ba sao bây giờ three là ba ok ba rồi ô lập chưa đại nó phê lê pro kê ô mi đại nó ô lập ba ô lập chưa đại nó ô số tu nghề học cái bà vậy có bà đấy chính ngò lập phô bà lập phô bà vậy được bác ạ chú lên sao vậy mà bao nhiêu bắt đầu sao vậy piao thô mà tuy vậy nó lập phô bà phố lập ba, bắt đầu sao bây giờ quỳ vào nó phố lập ba vậy. Lập phố ba, lập phố ba, bắt đầu sao bây giờ, bắt đầu xếp tiền rồi, xem đi bắt tiếp vào. Phố lập ba lấy tông vào sa bê bạc có mà đây lập phố ba bắt đầu lỗ này xin lý gì không kể tụi lên này nó dây điểm nhá này này trên dây điểm nhá này wang phố phía rồi nó bắt đầu nó ấm mắt say rồi nó ao này bay chua này lòng hoa tơ sen bắt đầu nó ấm mắt say rồi nó wang phố vào
เดี๋ยวพี่สุนทรในเป็นเด็กสาวไปก่อนเอาเลยแกเจอเราเว้ยว่าเนาะ2 4ผิดตัวเนาะปัดตาเนาะอําแทตตัดตัวเนาะ2 4บาเปีย2 4บาโอเค4 2บา4 2บาเลขตรงก็ซ่าไปบา4 2บาเดี๋ยวเลือดเต็มช็อตตัวแบบกูดูได้อาเซช็อตที่พี่เขาจะไม่เชี่ยวกองเลยเขาเก็บที่ไปให้ยิงเขาไปแบบ4 2บ้า5 2ขึ้นไปเนาะไอ้ตัวกว่าจะสับเป็นลงเป้าไปเนาะ5 2บ้า5 2บ้า2บ้าdo 5 ba do 5 ba patan no sa be ba fight 2 ba lai tong ga sa be ba fight 2 ba patan sait le ni ye phyo tat jaw yi ma le ba u ya da pyan bwe ba che bwe ma mho de no hote ba2 5ပါသူတို့လည်းသူတို့လည်းတတရသူတို့စတုတ်တာရသွားပြီနော်သူတို့ပတ်တန်တို့လည်းဒါရှုံးလဲသူတို့တတရလူရှိတယ်နော်အဲ့ကြောင့်မလို့သူတို့ဆုတ်တစ်ခုတော့ရပါပြီ5 2ပါလက်သုံးအောင်စားပစ်ပါပြီးသွားတယ်ပြီးသားတယ်အခုထောင်လိုက်ပြီးအောင်လို့အဝေးရတယ်ကျန်တယ်ပြီးချက်မိတယ်ချက်မိတယ်ဒီလေးထောင်လိုက်ပြီးဟောပါလေဗျာ25ပါ25ခင်းကောင်တို့စားပစ်ပါ25ပါပတ်တန်ပောက်ကွင်းနေမပောက်ကွင်းပါဘူးချူကာချူကာကြီး5 2ပါဗျာခင်းကောင်ဘရော့ကင်တလုံးပြီးပဲလဲချင်းကစင်ထောက်ပါပြီးတော့လက်သုံးတော့စားပစ်ပြန်ရပါပြီไฟ2บาตัดแต่ลูกแต่เน้จิ๊บไม่ได้ย้ายไม่ได้จ้ะดูอ่ะตะเนนี่ไม่ได้พี่ว่าเลยเนาะเบลาเรโน่อัดตัดต่อไปพี่10 2บาตัดไป10 2บาเปียตะเนนี่ตีเลยมึงจิ๊บมาตีเนาะ2 10ပါပတ်တန်တို့စားပစ်ပါဗျဘောတွေကစိတ်ဥကြီးကြနေရပဲဟုတ်ကဲ့ပြေးပိုင်ဟင်းလေးရတယ်နော်7 2ပါပတ်တန်ရှေ့ဖြုတ်ချင်းလေးကောင်းတယ်ဗျဒါပေမဲ့တက်တက်လေးကောက်ဝူရတယ်7 2ပါ7 2ပါလိတ်သုံးကောင်စားပစ်ပါဖြစ်ပါရင်တော့လိတ်သုံးကအမှတ်ထက်တက်သွားပြန်ပြီเนาะ7 2ပါ7 2ပါလိတ်သုံးကအပင်းနေဟုတ်ကဲ့ကိုဟန်တို့ရေ7 2ပါဗျအဲ့ကျွန်တော်ပြောတာဒီမောင်ကတ်တယ်2 7ပါကျွန်တော်7 5ချင်းတဲ့လူတွေကပြောတော့2 7ပါဗျပတ်တန်တို့စားပြပါဟုတ်တယ်တက်တဲ့လူကြီးတော့7 2ပါဒီကပတ်တန်7တော့ရတယ်မလားကိုကြီးမပြောတတ်ပါဘူးဗျာအေး2ဖြစ်သွားရင်တော့ပတ်တန်ရှေ့ကနေဆက်လိုက်တာရှင်းစင်ထွက်သွားပြီတော့လက်တော့ကအမှတ်တက်သွားရင်တော့8 2ပါ8 2ပါပဲကိုပတ်တန်မဆဲတာဆိတ်တက်ရှိပါလေဟုတ်ကဲ့ပါ8 2ပါnine 2ဖြစ်သွားရင်တော့ပတန်ချီမှာစားပစ်နှလုံးစရိုက်ပေါက်သွားပြီเนาะ9 2ပါဗျ9 2ဖြစ်သွားတာဟုတ်ပါเนาะ9 2ပါဘုရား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 9 2ပါပတန်ကုတ်ချောင်းကုတ်ချောင်းနဲ့ကိုမောင်လေးရောတပည့်ကျွန်တော်ရေးတာမဟုတ်ဘူးလေကိုနေထက်ကိုဘာရေးရလဲကျွန်တော်မမြင်လိုက်တော့ပတန်တို့နိုင်စေချင်တယ်ဗျာစပွန်ဆာလေးပါလေးရသွားအောင်ဥတီဟာကျော်ကြီးဟုတ်ကဲ့ပါဗျာ
9 2 ပါ9 2ပါဟုတ်ကဲ့ပါကျေးဇူးပါပထမတော့နှစ်မှတ်ပါလက်2ဖြစ်တိုင်းเนาะဒီဘက်ကစံချင်မီစဲပတန်တို့ဒူလေးတို့နားလဲမှုရွယ်ပြီးတော့ဒီဘက်ကလက်3ကအမှတ်ထက်တော်ရင်เนาะလက်2ပါလက်2လက်2 11 2ဖြစ်တိုင်းเนาะကိုအားတဲ့စာပစ်တွေကတော့လောဘတကယ်အလုံးလုံးတယ်ဗျာဒီဘက်ကလောဘစာပစ်တွေလည်းပဲအမှတ်အများဆုံးယူနေတာတည်ရเนาะ11 2ပါဗျဟုတ်ကဲ့ကိုအားတဲ့ကိုအားပေးနေဟုတ်ကဲ့ကိုနေထိုက်ရင်2 11ပါ11 11ပါดู11มาเปียโอ้เลบันดูบาซีซีลงซอบาดูเลกะกัดตะตะนะปะตันโอเปเมเนี่ยหอบบ่อูก็จ่อนทีไหนตรั่วดาญีกูเสร็จได้สิบาตรั่วดิโลชิงกวนเนาะเปียวเลยอ่ะตะแกบ่ามาใส่เด้มาสิบาတွဲတူပါလိုက်တော့က12မှတ်ပတန်တော့နှစ်မှတ်ပဲရသေးတယ်ဗျာနော်တွဲတူပါဒူးတွဲပါဒူးတွဲပါဖယ်လေးဖောက်ရတယ်ဆိုပတန်တော့သင်စားပစ်ပြန်ရပြီနော်ပြန်ပြီသင်ပတန်တော့စားပစ်ပြန်ရပြီမောင်ကြီးကျူးကြရအောင်အဲ့လိုနေတယ်။အောင်ပါလေ။တွဲတူပါ။တွဲတူပါ။တန်တဲ့နမယောင်ခတ်ကြပါပတ်တယ်။ဟုတ်ကဲ့ပန်းချစ်ဆက်ဖက်တင်းကိုထောင်ပေးနေတယ်လို့ပဲ။ဟုတ်ပါတော့ကောတော့ကောဒီခါပေါ်လာပြီ။တူတွဲပါ။တူတွဲပါ။ကိုနိုင်လေးထည့်ရင်အခုအဲ training မှမရှိတာကိုနော်အဲ့ပုံစံမျိုးပါအခုဒီတယောက်ကသူလုံးနေတဲ့အလုပ်တစ်ခုကိုတော့ကျွမ်းကျင်ကြတယ်နော်ဒီအောင်ပါပါဘီခေါ်လိုက်ပြီးဂျင်းဆောင်ခေါ်ပါလေတွေ့တူပါဗျာဝေးတော့လေကွာဒီကနေ့နေ့တုံးတုံးတွေပဲခတ်တာများတော့နော် one one training မရှိပါဘူးအဲ့ကြောင့်မခတ်တာပါဘူးရှင်းပါနော်တွေ့တူပါထုံထုံဟုတ်သူဖြစ်တိုင်းတော့ပတန်တို့အစကတော့လောကတကယ်ကိုနားလည်မှုကြီးလွဲနေတာကိုမြင်တွေ့ရပြန်တော့ဟုတ်သူပါသူဖြစ်သွားပါလေမလေးမလားကိုတော့ဟုတ်ပါတယ်မလေးမပါတာဟုတ်သူပါဟုတ်သူပါ40ဘုဇရဒူးနေထလာတကယ်ကြီးပြင်းသူဟုတ်ပါဟုတ်ပါစံချင်မီတပတ်တန်ဒူးလေးတို့စားပစ်ပါ3ဟုတ်ဖြစ်သွားပြီเนาะပတ်တန်တို့အမှတ်တက်လာပြီเนาะ3ဟုတ်ပါဟုတ်3ပါဟုတ်3ပါကျွန်တော်တီလာပိုက်ချက်ချင်းကပါပြေလို့လဲလမ်းရဲ့ခြေလေးနဲ့အူညီပေးပါဗျာနော်အားလုံးပဲပွိုင်း3ဖြစ်တိုင်းတော့လက်တော့ကဒိန်းချမဲ့ကိုရပါရင်တော့ပွိုင်း3ပါပွိုင်း3ပါဗျာနားလည်မှုပွိုင်း3ပါနော်ပွိုင်း3ပါပွိုင်း3ပါနောက်ဒီအကုန်လုံးthree point ပါဘာတူရတယောက်တမတ်တော့ရနေပြညာသားလေးထိုင်းကနေအပိနေဟုတ်ကဲ့ပါဗျလိမ့်နေပြောင်းကြည့်ကောင်းပြီဟုတ်ကဲ့ဗျဟုတ်တယ်3 point 3ပါ point 3ပါခရိုကြီးကလည်းကြောက်เสียကြီးဟုတ်ကဲ့ပြပါရစီရပါတယ်ဒါပြီးနောက်ဒုတိယပွဲကျန်ပါသေးတယ်เนาะကွာတိုတိုတော့ပတ်တန်တော့ ਨੇ
ပတန်တို့လည်းနောက်ပွဲကြိုးစားခွင့်ရှိပါသေးတယ်သူတို့လည်းဒီပွဲစဉ်ကသူတို့နားလည်မှုလွဲနေဗျ 3 point ပါ 3 point ပါပတန်ကြိတ်ခေါ်နေရတယ်ကော်နာအထူးကြီးဟုတ်ပဲအဲ့လိုဖြစ်ကောင်းဖြစ်မှာပဲနော် point 3ပါအော်လေးကတော့လုံးဝ broken မရှိတော့အလုပ်ကိုကန်နေရတယ်ဆိုတော့ချင်းချင်းလေးလေးပဲ point 3ပါကိုရီးယားနဲ့အားပေးနေဟုတ်ကဲ့ကိုစောတိတ်ရင်တန်ရင်တော့မိတယ်ပတန်ပြီးပါရောပြီးဆုံးပါ15ဘတ်3ဘတ်နဲ့လိမ့်တော့ရသေးတော့ပထမပွဲကတော့အနိုင်ရရှိပါရဲ့နော်ဒုတိယပွဲကတော့ line မချဘဲနဲ့ဆက်လက်တင်ဆက်မယ်ဗျာနော်ဆက်လက်တင်ဆက်မယ်ဗျာနော်အားလုံးပဲဆက်လက်အားပေးကြအောင်ဗျာနော်အရှားဝါသနာရှင်လည်းကြည့်ရှုလို့ရအောင်ပတန်တို့အတင်းကလားလည်းမှုလွဲနေတယ်ဟုတ်ကဲ့ကိုနှုတ်ကြည့်ရင်တို့ကအခုဒုတိယပွဲတော့တို့နားလည်းမှုရှိချင်းနဲ့ပြန်ခတ်မယ်လို့ကြားတယ်ဗျနော်ဘက်ထောက်နီးပြရတော့ကိုပူကြီးပါဒီပွဲတော့အကေကွာထက်တို့လိတ်တော့မှန်းထက်မှအနိုင်ရရှိခဲ့ရတော့ဘိုလူပွဲမှာဥပြောင်းအသင်းကဲဒီဆိုတော့အခုငန်းထိုက်ကတော့ဒီတော့လိုက်လာလိုက်လာတယ်မဟုတ်ဘူးကဲပြောင်းပြချိလို့အနေနဲ့တော့မပြတ်ဘူးနော်ကဲဒီပွဲတော့ကွာထဲတော့၄တုံးပါတဲ့အနိုင်ရရှိခဲ့မယ်ဆိုရင်တော့၄တုံးောက်၄တုံးောက်အစင်းကဥပြောင်းကားတဲ့ဘိုလ်လူပွဲမှာခက်ကစားမှဖြစ်တယ်ဗျာနော်ကဲပွဲပြန်ဆောက်ပြီနော်ဟုတ်ပါကဲဆောက်ပါတော့ဒီနေ့ဆောက်ပါဝမ်းလက်ပါစံချိန်မီတဲ့အမှတ်စရပြီနော်ကဲစံချိန်မီတဲ့တော့စောင့်ကြည့်ရမယ်နော်ဒုတိယပွဲတော့ဝမ်းလက်ပါဟုတ်ပါတယ်ဗျဒူးလက်ဖြစ်ပါနော်မတန်တော့အမှတ်တက်သွားရေနော်ဒူးလက်ပါဒူးလက်ပါတယောက်တက်မှတ်တော့မရဘူးလေဦးလင်မိုးရပါတယ်နော်ဆိုတော့သုံးမှတ်ရပါပတန်တော့3 left ဖြစ်ကြရင်တော့ပတန်တော့အမှတ်ထက်တယ်ဆိုရင်တော့3 left ပါ3 left ပါ3 left ပါပြန်တော့ပတန်တော့တော့ဆော့ဆော့စီစီသုံးမှတ်ရတာပြန်တော့ဆရာလေးတောင်းဖို့တောင်းဖို့လာရမလားကျွန်တော်ကပြုတ်ကလေးတာဟုတ်ကဲ့မိုးထောက်အောင်ကြီးวันไหนดิเต็มบอลลูไม่หมดดีกว่าถ้าสมิไซเนี่ยบอกอ่ะพี่ตาเจมิเจดูเลซะไปละเตละ3บาเลยต้องเอาซะไปบาละ3บาละ3บาเอ้ยโหมีตาเลยดูดิไอ้ฟองเนี่ยควัดดีบาเว้ยก้าวมาเลย3ละบา3လက်ပါကဲဒီဆိုရင်အန်ဒီဒီလေးစားပေးပါ3လက်ပါကောင်းပါလေလက်3ပါကိုဆိုင်တူ3ပါရှင်းခက်ပညာတတ်ပါဟုတ်ကဲ့ကိုဆိုင်တူ၄ရောက်တွဲလေးဆရာလေးတဲ့ဥလင်မဟုတ်ကဲ့ပါသတိလက်ပါသတိလက်ပါပတန်တို့စံချိန်မီတင်းစားပြပါဘာလဲဘေးပေါင်းနေနေသတိလက်ပါဗျလက်သတိပါလက်သတိပါနော်အခုဆိုတော့အောင်းလေးစစ်စားပြပါလေဘရော့ကက်တလုံးပြီးပါဖြစ်တဲ့လေ3ဘောင်စင်အမှတ်စရရနော်1 3ပါဘောင်ကပါတယ်စံနေနေစ်ပါပြီတော့ပါတယ်ပါဆုလို့3တောင်းတဲ့ချိန်ပါတယ်ဒီကိစ္စ3တောင်း1 3ပါပါဗျလေးတော့အမှတ်တက်ပါရင်တော့2 3ပါဗျဟုတ်ကဲ့ပါ
4-3吧，雷东哦，三百吧。4-3吧，4-3吧。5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 -
สิตรีบาสิตรีบาสิตรีบาเนาะเราจะมาอู้เนี่ยแล้วก็ไปว่าเจ๊ก็เสียอยู่เว้ยอู้สิมองมองทุ่งเฮาก็บ่ประมาณปวยแล้วบ่อู้เว้ยประมาณปวยเล็ดต้องก่อนนั่นน่ะดาดุริยะปวยเว้ยเนาะดุริยะปวยเกยเล็ดต้องก่อถ้ามันอนัยยาสิแกเนาะอู้เปี่ยงเต็นเนี่ยโหลุปวยมาตุ่ยเว้ยเนาะทีนี้ไปตั้งขึ้นมาเนาะน้องนี่ไม่ส่องเนาะทีนี้ไปตั้งขึ้นมาเว้ยเล็ดนี้ก่อนนะครับเนี่ยกูนี่ปฐมบวยเล็ดนี้ก่อนนะเฮาดิโอ้เลิ
给，现在你没有投压力，咋了你这？给十支一把，来等我三百把。一把点米，三百支一批打一个。我这个咯，我把个跑跑完必须牛肉，另外三台对眼了的给高了嘛的，三百支一把的，三百支一把。37吧37这里就让我去那边的背着的就让我们弟弟保镖37
please. Oh my god. 7-3 ba bya. 7 mya yi a pay ba bya. Hoke ba bya. 7-3 ba. 3-7 ba. 3-7. Patano di ni ma myu bya no tu. 3-7 ba. Man of the map. Ache. Hau ba bya. ကိုစင်မမဆွန်ရီတန်ပြူဇဲကပဲဒီပါနော်ပေါက်ခေါင်းအားလို့လည်းပြောရပဲနော် 7-3 ပါဒီပါပြန်ပြီ 3-7 ပါပတ်တမအောင်နိုင်တော့ဦးရဲ့စင်မင်းဦးရေဟုတ်ခဲ့ပါဗျာအခုဆိုရင်အနေမီတင်အမလေးစားပေးပါ47ပါ47ပါ47ပါပတ်တန်တော့အမှတ်တယ်နော်47ပါ74ပါ74ပါဗျလက်သုံးတော့စားပြပါ7-4 ပါ3 4 7ပါ4 7ပါfive seven ဖြစ်သွားရင်တော့ပတ်တန်တော့အမှတ်ချက်လိုက် five seven မှာပတ်တန်တော့ပြောပြပြတော့မင်းတို့ဒါအကုန်မဲလာတယ်ငါတို့လိုက်လာပြီလောက်ပြီ five seven ပါဗျာ five seven မှာဒါကိုပဲလာ7 5ပါ7 5ပါဦးထောင်လိုက်ဖို့ဒီပါ5 7ပါဗျာ5 7ပါအဲ့လေခဏပါရနော်ပိုက်ကတဲ့အလုံးတွေဆိုတော့ပေါ့ကြပါ5 7ပါခိကရောမှာဖြစ်တယ်ပြတော့ဝမ်းမောက်ပါဘူးပြင်ပြပြောဆုံး7 5ပါ7 5ပါလိတ်တော့ဆက်ပြပါပတ်တန်သွားနေခက်ပြပါတော့ဟုတ်ပါပြီဟုတ်ကဲ့ပါကိုစင်မင်းကြီးလေးရနေယူမှာမဟုတ်ဘူး7 5ပါ5 7ပါအကြီးကြောင်ပြောက်နေတယ်ဟုတ်ကဲ့ကိုကျော်ကျော်ကြီး7 5ပါဗျာဒီနေ့ချောင်းကဘယ်လေးစားပြီးကြာပြောအမေယူနေရေးရပြောတယ်နော်5 7ပါလာလာအစီအစဉ်ကို7 5ပါဟောပါလေ5 7ပါဗျာနော်5 7ပါဗျာနော်ကိုယ်မနိုင်မနဲ့ပါးစပ်နဲ့ပြောရအောင် values ပေါ်ဆိုခဲ့လဲပါပြောပြတော့ဟုတ်ကဲ့ပါအင်ဂျယ်ပါပလာရီ5 7ပါ7 5ပါဘိုင်းမြင့်5ပဲ30ပါယူတယ်7 5ပါ7 5ပါအမ7 5ပါဒီမှာခုနကညားလာတာပါအေး7 5ပါ5 7ပါ
7ဖြစ်သွားပြီเนาะမတန်တော့အမှတ်တက်လိုက်เนาะ6 7ပါပါ7 7ပါ7 7ပါဖြစ်ပါရင်တော့ဘာဒီအောင်လေးခုကကောင်းလို့မြင်ပြီးရယ်ခုပြတ်တက်ကြော်ရယ်အဲ့လိုလည်းမဟုတ်ပါဘူးဆိုတော့ဆောင်လိုက်ပြီ8 7ပါ8 7ပါ8 7ပါအေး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 ဖြစ်သွားရင်တော့လေတော့မှတ်တက်ပါပါဘူးမှတ်တက်လေးသားအခုလည်းခြေသေးတော့ဟုတ်ကဲ့ကွန်ပျူတာခြေသေးပါလေရပါတယ်ခြေတော့9 7ဖြစ်ပါရင်တော့ခြေဆွဲရတယ်ဗျာได้เนาะเลขตัวอันเป็นเบลโปรกินตะลงอยู่ไปเนาะลัด10ขึ้นไปเนาะเลขตัวอ่ะอมัดถัดไปลัด10บาลัด10บาเลขบา10บาเลขตัวอ่ะอมัดถัดไปเนาะชิงก็ให้พอปิเสียไว้ไปเนาะ11 10บา11 10ပါဗျာ11ပါ11ပါဗျာ11ပါ11ပါ11 10ပါပါဒီစီအောက်ကပြောထားတယ်ကောင်းစီသူဟုတ်ကဲ့ပါဗျာကျေမပါဘူးလားပတ်တယ်ပါပါတယ်ဗျအရင်ပါပဲထားတာပါခက်ခါရေးအရင်ပါပဲထားတာပါ11 10ပါဗျလိတ်3កောင်စပစ်ပါဥပြောင်းကလပ်မင်းတိုင်းမပါပါဘူးဗျစ11ပါပါအရှောင်ကြီးမပါဘူးတော့ဥပြောင်းကလပ်မင်းသားကြီးကစစ်ပါပတ္တမဝူးနိုင်တော့ဘူးပြခုကြော်ကြော်ကြီးဟုတ်ကဲ့ပါကူကြီး11စစ်ပါဝဲစစ်ဖြစ်တော့ပါပြီနော်ဝဲစစ်ပါဝဲစစ်ပါတော်စစ်ပါဟုတ်စစ်ပါလေတော့ထမင်းဆာလမဟုတ်တော်စစ်ဖြစ်သွားကြရောဟုတ်စစ်လေစစ်ဟုတ်ပါစစ်ဟုတ်ပါပတ္တန်တို့စံချိန်မီတင်း6မှတ်လိတ်3ကောင်တင်း73မှတ်ပါဗျပတ္တန်ကိုအော်ပိတ်ခိုင်းပါအောင်ဗျဟုတ်ကဲ့စင်မင်းဦးရေဘယ်လေးရဘယ်ရလဲဆိုတော့စံပြပြရကပါဗျကောင်းပါလေအဟုတ်စစ်ပါဟုတ်စစ်ပါဝိုင်းစစ်ဖြစ်သွားနော်ပတ္တန်ရဲ့ချင်းတော်ကတော့နည်းနည်းလေးကြံ့ဝါဖြစ်တဲ့အတွက်ချင်းကောင်တော့ဘာမှလုံးလုံးမရဖြစ်တဲ့အတွက်ဒိတ်တော်ကဆိုတော့အမှတ်သိလိုက်ပြန်ပြန်တော့ point 10ပါဤပြီးဆုံးပါ15မိုင်6မိုင်နဲ့ဒိတ်တော်ကတည်းကတော့စံချိန်ပြီးပတ္တန်တို့အသင်းကိုနှစ်ပွဲပြအနိုင်ရရှိပါပြီးတော့ဘောလူပွဲတော့ထိုက်တက်တဲ့တဲ့ဝိုင်းဖြစ်ပြီးတော့ကဲ